you need to မင်းလို့ဖို့လိုအပ်တယ် you need to နဲ့တွဲပြီးတော့မှဝါကြလေးတွေကိုပြောကြည့်မယ် you need to attach it to your paper မင်းရဲ့စက်ကူမှာညှပ်ထားဖို့လိုအပ်တယ် you need to write down the notes မင်း notes တွေကိုခြာရေးထားဖို့လိုအပ်တယ် you need to call them immediately သူတို့ကိုချက်ချင်းခေါ်ဖို့လိုအပ်တယ် you need to tell me when it comes သူလာတဲ့ခါမှာငါ့ကိုပြောပြဖို့လိုအပ်တယ် you need to မင်းလို့ဖို့လိုအပ်တယ် one ကိုကို about the thief ကိုကိုကိုတခွေးရဲ့အကြောင်းကိုတတိပေးဖို့လိုအပ်တယ် you need to ask for help မင်းအကူအညီကိုတောင်းဖို့လိုအပ်တယ် you need to မင်းလို့ဖို့လိုအပ်တယ် take care of your family မင်းရဲ့မိသားစုကိုစောင့်ရှောက်ဖို့အတွက်ပေါင်းလိုက်မယ်ဆိုရင်မင်းရဲ့မိသားစုကိုစောင့်ရှောက်ဖို့လိုအပ်တယ် you need to မင်းလို့ဖို့လိုအပ်တယ် study regularly ပုံမှန်လေ့လာဖို့ပေါင်းလိုက်မယ်ဆိုရင်မင်းပုံမှန်လေ့လာဖို့အတွက်လိုအပ်တယ် you need to explain ယမင်းမင်းယမင်းကိုရှင်းပြဖို့အတွက်လိုအပ်တယ် you need to မင်းလို့ဖို့လိုအပ်တယ် contact the owner ပိုင်ရှင်ကိုဆက်သွယ်ဖို့ပေါင်းလိုက်တော့မင်းပိုင်ရှင်ကိုဆက်သွယ်ဖို့အတွက်လိုအပ်တယ်